ကျောင်းထဲမှာတကယ်ကြီးလားဟုတ်လားကျောင်းထဲမှာဝန်ထမ်းအဆင့်မြေရေကူးကန်ရှိတယ်။ဝန်ထမ်းပြည့်အဆင့်မြေရေကူးကန်ကတကယ်ရှိတာပါထူးထွန်းထက်မြက်တဲ့ကျောင်းသားကျောင်းသူများကိုမွေးထုတ်ပေးဖို့အတွက်ကျမတို့ကျောင်းကနေပြီးတော့ကမ္ဘာအဆင့်မြေဖက်ဆီလီတီအမျိုးမျိုးနဲ့တောင်ပေါင်းဆောင်ကနေပညာသင်ကြားပေးနေပါတယ်။